အလုံးကိုမင်္ဂလာနန္ဒခင်ပါနော်ယေရှုနာမဖြင့်အရောက်တိုင်းကိုကောင်းချီးပေးပါတယ်နော်ပျော်ရွှင်သောနေ့ဖြစ်ပါစေဝမ်းမြောက်သောနေ့ဖြစ်ပါစေဒီနေ့နှစ်ကုန်ရက်ဖြစ်ပါတယ်နော်2019ခုနှစ်ရဲ့နောက်ဆုံးရက်ဖြစ်ပါတယ်ဒီနေ့ကျွန်တော်ပေးချင်တဲ့အလင်းခေါင်းစဉ်ကပါလဲဆိုရင်တကူဗိတ်တိတ်တကူစွမ်းထက်ခြင်းနေရာမှာဒီနေ့ကျွန်တော်ယုံကြည်သူအများမသိတဲ့ဒီဗိတ်တိတ်တကူစွမ်းထက်ခြင်းနေရာမှာကိုကျွန်တော်ပြောပြချင်တယ်ဒီနေ့ကျွန်တော်ရဲ့နော်တပည့်တွေလှုပ်ဖော်ဆောင်ဖက်တွေကိုသူတို့ကိုကျွန်တော်တို့ဒီသူတို့ရှိတဲ့စုကျေစုထက်မဲ့အောင်ဘယ်လိုလုပ်မလဲသူတို့စွန့်ထက်အောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်အများအားစဉ်းစားတယ်เนาะနီလန်းတွေရှာတယ်ဖရားဒီနေ့ကျွန်တော်ဖော်ပြတဲ့အရာကိုကျွန်တော်ပြောပြချင်တယ်เนาะဆိုတော့ကျွန်တော်မပြောခင်မှာကျွန်တော်နည်းနည်းတက်တက်ခံချင်တယ်ကျွန်တော်အများကြီးကားမောင်းတာပေါ့เนาะအင်္ဂလိပ်သွားတဲ့ခါမှာအများကြီးကားမောင်းတဲ့ချင်းတောင်တွေသွားတဲ့နေရာတကာသွားတဲ့ခါမှာအရညောင်းတယ်เนาะလူဆိုတော့ညောင်းကြကြိုက်ခဲတယ်လीเนาะဆိုတော့တောင်ကြီးရောက်တဲ့အခါမှာကျွန်တော်ဖျားမလို့နဲ့เนาะကိုပူလိုက်အေးလိုက်နဲ့ဖြစ်သွားတယ်ကျွန်တော်တပည့်တွေကပြောတယ်ဆရာဒီမှာဒီဟိုတယ်မှာအနေတဲ့တွေရှိတယ်ခေါ်ပါလားလို့ပြောတော့ကျွန်တော်ကတော့မခေါ်ချင်ဘူးလေเนาะစိတ်ထဲမှာလည်းမနှိမ်ချင်ဘူးပြီးတော့နှိမ်တာလည်းမထီရောက်ဘူးပေါ့ဘာကြောင့်လဲဆိုရင်သူအဖြစ်တဘောပဲလေเนาะဘာမှမဟုတ်တဲ့ကလေးမကိုသူတို့ခေါ်နှိမ်တယ်ဆိုတော့အဖြစ်တဘောပဲဆိုကျွန်တော်လုံးဝမနှိမ်ဖို့ဆုံးဖြတ်တယ်အဲ့မှာကျွန်တော်ခီးဆက်ပြီးနောက်ဆုံးရန်ကုန်ရောက်လာတဲ့အခါမှာအမကြီးတယောက်နဲ့တွေ့တယ်เนาะဒီအမကြီးကသူအာကျွန်တော်စီဆက်တယ်လာတယ်ဆရာကျွန်မအကျိုးတွေဖွင့်တတ်တယ်ဆရာဟိုကျွန်တော်ဆက်ကတ်ချင်တယ်เนาะဆိုတော့ကျွန်မဘဝကိုဆက်ကတ်ချင်တယ်ဆရာကျွန်မအင်္ဂလိပ်မဟုတ်တတ်ဘူးကျွန်မမတော်တတ်ပေမဲ့ဆရာကိုကျွန်မကเนาะဒီအကျိုးဖွင့်ပေးခြင်းအဖြစ်အစီခံချင်တယ်ဆိုပြီးတော့သူပတ်စံတပြားမှမယူဘဲနဲ့သူဆက်ကတ်တာဖြစ်တယ်ဆိုတော့ဒီနေ့သူလည်းနည်းနည်းတက်တက်ခံမယ်เนาะလာပါလာပါအမเนาะလာလာကျွန်တော်ရှိမှာလားအေးအာသူ့နာမည်ကဟာနာလို့ခေါ်တယ်နော်ဟာနာဖြစ်ပါတယ်ဟုတ်ကဲ့ဟာနာကဝလူမျိုးနော်ကျိန်းုံစာတိကျိန်းုံစာအေးဟုတ်ပြီအရင်တော့ကဟိုဟာအဟုတ်ပြီဒီအနေနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်လို့ဒီပညာဘယ်လိုရသွားတယ်လဲပြောပါဆရာအရင်တော့ကျွန်မကိုယ်တိုင်ဖြစ်ခဲ့တာပေါ့နော်အေးဘာဖြစ်လဲကျွန်မနောက်ကလေးနောက်ဆုံးပေါ့တမီးမွေးတဲ့အချိန်ကနေ6လ6လပေါ့6လပဲရှိသေးတယ်ဟိုမှာကြည့်လိုက်ဟိုမှာကြည့်လိုက်အေးဟုတ်ကဲ့6လပဲရှိသေးတယ်အဲ့နဲ့ကျမသွေးနုသားနုနဲ့ကျမတို့ကအဆန်ချောင်းနဲ့ကျဲဥတော်စားလိုက်တော့ကျမသွေးချုပ်အဆန်ချောင်းကျဲဥဆန်ချောင်းကျဲဥအဆန်ချောင်းကျဲဥဆိုတာဝုတ်ပြီးတော့မပေါက်တဲ့အကောင်ဟုတ်ကဲ့အကောင်မပေါက်တဲ့ဟိုကျမတော်စားလိုက်တယ်စားတဲ့အချိန်ကျတော့စားတဲ့အချိန်ကျတော့ဆရာရင်ဟိုကျမသွေးချုပ်လေချုပ်ဖြစ်သွားတယ်တကူလုံးအိတ်ဆက်ပြီးတော့ကျမနေလို့မရဘူးပေါ့နော်အကုန်အိတ်ဆက်ပြီးတော့ကျမလည်းကိုကိုငါဘာယောဂါမှမရှိဘူးပေါ့ငါဘာလို့အဲ့လိုအိတ်ဆက်သွားတာဆိုရင်နောက်မှကျမပြန်စဉ်းစားတော့ဩငါအဆန်ချောင်းကျုပ်တော့စားမိတော့ကျမအဲ့လိုဖြစ်တယ်ဆိုတော့ကျမလည်းစိတ်မကောင်းအဲ့ဒါကျမလည်းဆေးရုံတဲ့ရင်လည်းအလကားပဲပေါ့နော်ငါဘာယောဂါမှမရှိဘူးယောငှက်ဖျားလွှဲရင်ကျမဘာယောဂါမှမရှိဘူးငှက်ဖျားလည်းကျမတင်နာတက်တော့ကျမဆေးဟို trip train နဲ့အခါတွင်းပြီးတော့ကျမယောဂပျောက်သွားတယ်ငှက်ဖျားလည်းမရှိတော့အဲ့နဲ့ငါဘာယောဂမှမရှိဘဲနဲ့ငါဘာလို့ဒီလိုဖြစ်တာလဲအဲ့လိုကျမကိုယ့်ကိုအမေအဖေလုပ်တဲ့အချိန်ကျောင်းဩငါအဆန်ချောင်းကျုပ်တော့စားလိုက်တော့ငါတွင်းနုတနုနဲ့ငါစားတဲ့အချိန်ကျောင်းအဲ့လိုဖြစ်သွားတော့ဟုတ်ဆိုတော့တော့ကျမနေတစ်ခုလုံးအိတ်ဆက်တယ်လေးထက်လွင့်နေအတိုင်းပဲဆရာကျမဒီဘလို့ဆက်လို့မှစိတ်ဝင်လဲကျမတော့မပြရဲဘူးဘာဆိုရင်ကျမကပြရင်တခြားယောဂါပါရဲ့အဲ့လိုမျိုးများလာမှဆိုလို့ကျမလက်ကြောက်ခလေးကလည်းငယ်တော့ဟုတ်ကဲ့ခလေးကလည်းငယ်တော့လေအဲ့နဲ့ကျမမစိတ်ဝင်မသွားပဲနဲ့ကျမကကျမနေလိုက်တာပေါ့နေနဲ့ကိုယ့်ကိုစဉ်းစားတယ်တွေးခေါ်တာပေါ့ဆရာရဲ့အဲ့လိုမျိုးတွေးခေါ်တဲ့အခါကျတော့ကျမအနှိတ်တယ်လိုက်ရှာတယ်ရှာတယ်ဆရာအနှိတ်တယ်ရှာရင်လည်းသူကနှိတ်ပေးတယ်ပတ်စံနာယူသွားတယ်ဘာမှထူးခြားမှုမရှိဘူးအဲ့နဲ့နောက်တနေရနောက်တစ်မျိုးပြောင်းလာတဲ့အခါကျရင်ကျမပိုဆိုးလာတယ်ပိုဆိုးလာတဲ့အခါကျရင်ကျမရောက်တဲ့နေရာကျမပြောင်းတဲ့နေရာရောက်တဲ့နေရာကျမအနှိတ်တယ်လိုက်ရှာတယ်အနှိတ်တယ်လိုက်ရှာအဲ့တော့နှိတ်တယ်လိုက်ရှာတဲ့ဆရာဒါပေမဲ့မတွေ့ရဘူးဆရာမတွေ့တဲ့အတွက်ကြောင့်ကျမလည်းဒီတိုင်းနေနေနဲ့ရှိတဲ့ဟာပေါ့နော်ဆရာခေါ်လုတ်တယ်အစင်မပြေခေါ်လုတ်အစင်မပြေလူကတနေ့တခြားပို့ပြီးတော့ဟိုယောဂအကျော်ယောဂပြင်းလာတယ်ပြင်းလာတဲ့အခါကျတော့ကျမတစ်ချိန်လုံးပဲအိတ်ချင်တယ်အိတ်ချင်တယ်တစ်ချိန်လုံးဘဲမှလည်းမသွားချင်သွားလိုက်ရင်လည်းခေါင်းကိုက်တယ်ဆေးတောက်လိုက်ရင်ပျောက်တယ်ပြင်ပြန်ဖြစ်တယ်နောက်ဆုံးကျတော့ကျမရန်ကုန်ရောက်လာတဲ့အခါကျတော့ကျမအမနေပြီးတော့ဟိုကျမအမနေပြီးတော့ तू ကနှိတ်တဲ့အဖရှိတယ်နေနှိတ်မလားငါလက်နှိတ်မယ်နေလက်နှိတ်လိုက်ပေါ့ဆိုပြီးတော့ကျမပြောလိုက်တာနဲ့
ကျမလည်းအဲ့ဆိုရင်ကျမလည်းနှိပ်မယ်ဆိုတော့နှိပ်ကြည့်လိုက်တယ်အဲ့အဘတော်တော်တော်ပါတယ်အဲ့အဘအခုလောက်အခုဆိုရင်ဆုံးသွားပြီသူကလေအသက်လည်းကြီးတယ်တော်တော်လည်းကျွမ်းကျင်တယ်အဲ့အဘနဲ့စနှိပ်တဲ့အချိန်နေစားတော့ကျမလည်းအဲ့နဲ့နှိပ်တဲ့အချိန်တကူလုံးတော့အဘလေညိုမဲတယ်ဒါမဲ့နာတယ်ကျမပော့ပါသွားတယ်အော်အဲ့ဆိုရင်ငါပျောက်နိုင်တယ်ဒီအဘနဲ့နှိပ်ရင်တော့ငါဒီယောဂါငါပျောက်နိုင်တယ်ဆိုတော့အသိစိတ်ကရှိလာတဲ့အခါကျတော့အဘပြောအဘအဆောင်เนาะကျမလူနာပဲအဘကျမကိုရတယ်အဘကျမကိုကောင်းအောင်ကုပေးပါကျမကိုကောင်းအောင်အကျိုးကိုဖွင့်ပေးပါဆိုတော့ကျမအဲ့လိုအဘကိုပြောတဲ့အတွက်ကြောင့်အဘဖောက်တယ်မရှိရင်ကျမစီလာခဲ့เนาะဆိုအဘကိုကျမပြောတာပေါ့အဘလည်းကျမလူလူလလရှိတဲ့အတွက်ကြောင့်အဘနေပြီးတော့ကျမကိုလည်း तू ကလာပေးတယ်ဖောက်တယ်မရှိရင်လာတယ်အဲ့တော့ဖုန်းလည်းမရှိဘူးလေအဘတနေရပျောက်သွားပြီဆိုရင်ဘလို့လိုက်ရမယ်မှမသိဘူးအဲ့နဲ့အဘရောက်တဲ့အချိန်ကျမအဘဒီမှာပဲအိပ်ပါအဘဖောက်တယ်မရှိဘူးကျမခေါ်ထားတယ်အဘကိုတခါလေတပတ်ဆယ်ရက်ပေါ့အိမ်မှာပဲနေအိမ်မှာပဲကျွေးအိမ်မှာပဲစားတော့ပေါ့အဲ့နဲ့ကျမလည်းနေကောင်းခြင်းလုံးလို့လေဒီအကျောနဲ့ပတ်သက်ပြီးတော့ဆရာဟိုဆေးလဲတောက်လို့မရဘူးဒီအဘမှကျမကိုကုလို့ရမယ်ဆိုတော့ကျမအဘလုတ်ပေးမှရမယ်ဆိုတော့အဘကိုကျမဆောင်တပားလို့ဆောင်တစုလို့ပဲကျမအာကိုပြီးတော့ခေါ်ထားလိုက်တယ်အဲ့နဲ့ကျမလည်းတော်တော်တက်တာဆရာဒါပေမဲ့ကျမနှစ်နဲ့ချီကျမကုတဲ့အတွက်ကြောင့်အဘဆရာပညာလည်းကျမရသွားတယ်ပညာရသွားဟုတ်ကဲ့ဆိုတော့အဲ့ပညာနဲ့အခုကနှိမ့်နေတာပေါ့နော်ဟုတ်ကဲ့အရင်တော့ကျမအဲ့လိုလောက်ရမယ်မှန်းလည်းမသိဘူးဆရာဒါပေမဲ့သူများခေါင်းကိုက်လိုက်တာအဲ့လိုမျိုးပြောတဲ့အခါကျကျမမနေနိုင်ကျမသိနေအဘကိုကျမပြီးတဲ့အထိကျမကုတဲ့အတွက်ကြောင့်ပျောက်တဲ့အထိကျမကုပြီးတယ်ကျမကုတဲ့အတွက်ကြောင့်ဩဒီယောဂါအဲ့လိုပျောက်တတ်ပါလားဆိုတော့ကျမရတိသွားတယ်ဆရာတိသွားတဲ့အတွက်ကြောင့်ကျမလည်းသူများတွေကမတိတဲ့လူတွေဩခေါင်းကိုက်လိုက်တာနေလို့ကျမတိသွားကျမခံစားတော့လေဩအဆင်လို့ကျမလှုပ်ပေးလိုက်တယ်ကျမအဘလှုပ်ပေးတယ်လို့ကျမလှုပ်ပေးရသူတို့တက်တာတယ်အဘအဲ့နဲ့ကျမလည်းဟိုစိတ်ချနာပါဘောနော်သူတို့စိတ်ချနာဒါမဲ့ကျမလှုပ်ဒီအလုတ်ကိုကျမလှုပ်ဒီအကျော်ဖွင့်ပညာကျမလှုပ်စားမယ်ဆိုရင်ကျမလုံးဝစိတ်ကူးမရှိခဲ့ဘူးပေါ့နော်ဒါမဲ့အဲ့လိုခန်းစားချက်နဲ့သူများပြောလိုက်ရင်ကျမမနေနိုင်ဆရာကျမဟုတ်ကဲ့သူကသူတို့ကိုကြမ်းမာစေချင်လို့ကြမ်းမာစေချင်တယ်ကျမဩကျမလှုပ်ပေးဟုတ်ကဲ့ကျမလှုပ်ပေးမှသူတို့ပျောက်မယ်မဟုတ်ရင်ပျောက်မှာမဟုတ်ဘူးစိတ်တောင်းလေအလကားဖြစ်သွားမယ်ပြန်ဖြစ်တာပေါ့နော်အဲ့နဲ့ကျမလှုပ်ပေးရင်းနဲ့ကျမဒီအကျော်ပညာဟုတ်ကဲ့အကျော်ဖွင့်နေအလုတ်ကိုကျမလှုပ်ဖြစ်သွားတယ်ဆရာဟုတ်ကဲ့ဆိုတော့ဘာဖြစ်တော့ဆရာနဲ့ဘယ်လိုလာတွေ့တယ်လဲဆရာနဲ့တွေ့တော့ကျမဆရာနဲ့တွေ့တဲ့အခါကျကျမအမျိုးသား online ပေါ်ကနေဆရာကိုဆရာရဲ့တရားဟောချက်နေပြီးတော့နားထောင်ပြီးတော့ရော့ဒီမားတဲ့အမျိုးသားကမယုံကြည်ဘူးနော်ဟုတ်ကဲ့အမျိုးသားကမယုံကြည်ဘူး तू ကကြည့်နေ online ကြည့်နေပြီးတော့ဆရာရဲ့တရားဟောချက်ကိုတို့ကကျမဒီမားတဲ့ဒီဆရာလက်ဒီမားတရားဟောတာကောင်းတာပေါ့နော်နားထောင်ကြည့်ဆိုတော့ကျမလည်းနားထောင်ကြည့်နေဆရာဟောတဲ့ဟာလည်းကျမနားထောင်နေကျမလည်းခွန်အားရတယ်အားနဲ့ဆရာနဲ့ဆက်တွေ့တယ်ဆရာဆက်တွေ့တဲ့အချိန်ဆရာကရရောက်နေကျမဆရာကိုတခြားနိုင်ငံပဲထင်နေတာပေါ့နော်အားနဲ့ဆက်တွေ့တဲ့အခါကျတော့ဆရာကျမတရားပြီးရောက်နေတယ်တဲ့ပြပြရောက်အင်္ဂလိပ်သွားနေဆိုဩဆရာလို့ရန်ကုန်ရောက်ဖို့ရှိလားလို့ရန်ကုန်ရောက်ဖို့ရှိရင်လည်းဆရာနဲ့တွေ့ချင်တယ်လို့ကျမအဲ့လိုပြောလိုက်တော့ဘာဆိုရင်ဆရာလာမယ်တဲ့အင်္ဂလိပ်လည်းသွားဆရာရှိတာပေါ့နော်အဲ့ဆိုရင်ဆရာလာရင်လို့ဆရာနဲ့တွေ့ရအောင်လို့ဆရာလည်းအဲ့လိုပေါ့နော်ဆရာတို့ကလို့ဒီလိုလိုက်ပြီးတော့နေဆိုနေဖျားတောင်းဘောပေါ့နော်တောင်းဘောတွေသွားပြီးအင်္ဂလိပ်သွားတယ်တောင်းတက်တောင်းဆင်းနေဆိုဆရာတို့ဟိုပြက်ကြောတွေညောင်းနေမှာပဲအဲ့ဆိုရင်လာတဲ့အချိန်ရန်ကုန်လာတဲ့အချိန်ကျရင်ဆရာကျမအကျော်ဖွင့်ပေးမယ်ကျမပြုတ်ပြင်ပေးမှာဘာဆိုရင်ကျမတို့ကတတ်တဲ့ပညာလေးနဲ့ဆရာတို့ဟိုဆက်ကတ်ချင်တာပေါ့နော်ဘာဆိုရင်ဆရာကျမတို့ကဆရာတို့လိုပေါ့မသွားနိုင်မလာနိုင်အင်းဝင်လေးတရားဆိုရင်လည်းကျမတို့ကမပြောတတ်မဟောတတ်ဘူးပေါ့ကျမတို့တတ်တဲ့ပညာနဲ့ဆရာတို့ကြားမအောင်တက်ရှည်အောင်ဒီတနာကိုရေရှည်ပေါ့နော်ဒီတောင်ဟိုထောက်ဟိုပေါ့ဟိုဟောနိုင်ဖို့ပြောနိုင်ဖို့ဆရာတို့ကြားမမှဖြစ်မယ်အာဆရာတို့ကျမဆက်ကတ်ချင်တယ်ဆိုဆရာရန်ကုန်ရောက်အောင်ပြောတော့ဆိုပြီးတော့ကျမပြောလိုက်တော့ဆရာရန်ကုန်ရောက်တာနဲ့ဆရာလည်းဖုန်းဆက်တယ်ကျမလည်းဖုန်းဆက်တယ်ဆရာရောက်ပြီလားဆရာ29ရက်နေ့လောက်ရောက်မယ်တဲ့အဲ့နဲ့အဲ့ဆိုရင်ကျမလည်းခဏအားရံနေဆရာစီဖုန်းဆက်လိုက်တယ်ဆရာလို့ဆရာရောက်ပြီလားဆိုရင်ဆရာရောက်ပြီတဲ့အခုဟိုတယ်လိုက်ရှာနေတာတဲ့အဲ့လိုပြောလိုက်တော့အဲ့နဲ့ဆရာလို့ဆရာရောက်တဲ့ခါကျရင်ကျမလာခဲ့မယ်ဆိုတော့အဲ့နဲ့
Siapa hotel yang ni? Siapa yang dah ni? Siapa sempi bisur ane? Cuma tuah lagi dia. Siapa tuah bro? Sekarang dia. Siapa kukanah? Siapa nyaw nyaw dia? Ya alung. Cuma tadi pinjali ni. Cuma tegulung. Jauh pun beri. Siapa orang jauh dia pengen apa? Tuah lalu siapa ni? So cuma tadi cuma tegulung. Jauh pun beri. Siapa le? Jesus ten ten apa no? Cuma siapa ni kau dah beri lu? Siapa orang beri bahaya? Cuma siapa cuma menjual lu? Cuma bahasa. Cuma tadi pinjaman siaru sekat dia lu, cuma udah apa no, cuma kulubah lu, cuma siapa pion lagi deh. Nau siapa le cuma kaunji pi deh, kaunji pi deh, sutang pi deh, petik pi deh. Ani lema leu petik pi deh tuaja. Ani sabro siapa. Nau cuma elu, nau siapa ni lu petik pi deh ni, nau cuma tercalu nak kain ni. Kain ni cuma, cuma yang popa ni. Kalau yang cuma asal ya ni, lutut golong ni, ajud dia, cahori ajud, tiga ajud pon, ajud dia thong ni tu jauh siapa. Kukan nama pesung mian lali, cah bama huam pi, tiga kukan nama ajud dia bo. Eh ajud dah teroli, ayepa ni, ayepa tu lu duka ni tai bi ni. Tu ajud ay mara kaca, cah ten tu ajud dia ten ni, ajud dia piye, ajud dia ten ni. Kalau cuma piam lo, pung Pemain piang piang luka ramon nasi, ah pemain, tapi pemain alat tiada, lesen le nari, elum juga no, ku siapa ni tu dia cengja siapa cuma sutang pilih, petik pilih leu, ane cuma naui je caw, cuma lunakain dia cengja siapa, cuma atali be kainya de, cuma ah odo, cuma kainya ne atali lunai le, kan nama si de lidi, tapi pi jauh jauh lah, jauh dia, jauh dia le. Mama pun ni piang nai. Kulai tak mampu. Kulai mampu. Cuma le. Terus le kampung dah. Terus le tak menau bo siapa. Terus le menau. Cuma le mampu. Nau nape tu yang simpi tu ada. Ajar siapa le cuma piang le Jesus ini. Siapa le Jesus ini. Okay siapa. Okay pak. Aman ni nengchen ni suin bo no. Ajar lah puin bi ba banyak suin. Aman ni belu setu yang le. Cuma ni setu macam cuma phone ni pak tu yang aku lili aku caw kung lili ba. Set dua luya bare. Nampak kau kopi bang. Tunyaku. Tunyaku, lili ku, caw kun lili. Cuma adika ama yang gua mana ni deh. Okay, cuma yang gua mana ni deh. Nere bare lai tua deh. Kuma mandeli ru ni biru. Mandeli piunui, lasio hupan ti cuma tua bare. Cuma okay, cuma pelai ni cuma. Kupi bare. Bahasa lepas dah luna adika cuma tabro kucing ni bahasa. Mitasu tu semua, elu, mata masuk, lihat dia luna, tiaw si bisu, ya, seksinya, seksi mana, mitasu like, seksinya apa, siapa le, jua di naioga, macam ni ni dojo siapa, pasang dia kong ni, dah macam lupa ni, pasang kong ni macam kongah jual nanti siapa, piang le kau ni, pagi dia time macam dia dah mat, tu hatu, tuan la nai apa, nai tu tu, baik sayang tu tu piot tadi, tu yusat tadi, apa apa tu ada kacau le. Tumia aku melubeh nek aku tuan naik ni, aku dah malas ya. Alam juga lor, sekian nali. Ia pun malay, biro seksinya ni masa. Cuma nek tu dia kaca, tu lo aku tamu jure kaca lor, tu kau naik. Minta susu susu seks macam naul lah sih, sekian nali. Alam juga cuma alam juga le, cuma ya. Tumia lumia dah mincin. Okay. Sita nali kau naik. Okay. Lumia orang lopi cene, piau le piau de. Cuma alam juga wali. Long nai ni, siapa? Di acau cuman papa ini nai, kain nai ni. Lepas dah lu, di kau cuman tahu apa lu pi cene. Aku belum leh mending kima sutau dah lu piau, aku dah lu dah suku. Cuman lu dah siapa? Aku cuman hua mending kima cuman sutau ni, cuman piau bono, cuman di piau nama ni, cuman di seku lah bono, cuman di luna le, miangsong piau. Piao sejenis, cuma le di kuda mu tu lumiao sejenis apa no, lumiao, okay, cuma le ne tu lumiao sejenis, mita su sejana sejenis, uma, tu lumiao dek kaca itu tu uma, buta bahasa sun le, piatia thailand apa siapa, cuma u Christian sun le, piatia jang tuan nai ne, lusian nai apa siapa, tabo, cuci labo, alung adue. Kurnia tadi mi tu alung, kebatu kebata tu alung, cuci dia alung. Okay pak. Cuma alung cene sura, cuma alung dah pasti. Okay. Sura tu jenok aku soin tau siapa, no jenok kita orang tu lay pada, jenok negri dia aku soin dong di kalau sibi, terus tetar, terus ini dulu ayang kau ne, wun le ayang kau ne, terus wun le ayang tua le, pide kama le, wali ayang ni lo kau ne, terus popa lansan ne, sura tegak kau ne jenok.
ဒီစုယေစုကသူအယံထက်မှတ်တယ်เนาะအယံထက်မှတ်တာကိုကျွန်တော်ပြောပြခြင်းနဲ့เนาะโอเคเนาะယေစုတင်နေเนาะယေစုတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ယေစုတင်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီနေ့ကျွန်တော်တို့ကျွန်တော်ပြောပြမယ်เนาะတင်စုယေစုထက်မှတ်ခြင်းအခမယူနဲ့เนาะโอเคเนาะကျွန်တော်တင်ကိုပြောပြမယ်စံစာထဲမှာယောပဆိုတဲ့လူရှိတယ်စာတန်ကဖះကိုပြောတယ်ဒီယောပကတဲ့အကျိုးစီးပွားရလို့ကိုတို့ကိုယုံကြည်နေတာတဲ့သူအကျိုးစီးပွားအလုံးတင်လိုက်တဲ့သူကိုတို့ကိုယုံမှာမဟုတ်ဘူးတဲ့နောက်ဆုံးတော့ယောဂါရှိတယ်သာသမီတည်တယ်စီးပွားအကုန်ပြတ်တယ်တလားနောက်ဆုံးတော့သူကပြာပုံပေါ်ရောက်သွားတယ်အဲ့ချိန်မှာစာတန်ယူသွားလို့မရသူ့ရဲ့ယုံကြည်ခြင်းဖြစ်တယ်ဆိုတော့သူဖះကိုယုံကြည်တာကအကျိုးစီးပွားကြောင့်မဟုတ်ဘူးပတ်စံရလို့မဟုတ်ဘူးနာမည်ကြီးလို့မဟုတ်ဘူးငွေကြီးချမ်းသာလို့မဟုတ်ဘူးဆိုတော့သူ့ရဲ့ယုံကြည်ခြင်းကိုအတုကနဲ့အစစ်ဖြစ်အောင်လုပ်လိုက်တာနော်စာရန်စစ်စစ်လိုက်တဲ့ခါမှာအစစ်ဖြစ်သွားတာကျွန်တော်ပြောပြမယ်နော်ဒီနေ့ယုံကြည်ခြင်းအစစ်ဆိုတာကကိုအကျိုးစီးပွားရနေလို့ဖျားနှောက်လိုက်တာစီးပွားဖြစ်လို့နော်နာမည်ကြီးလို့အစင်ပြေလို့လိုက်နော်အစားချောင်လို့လိုက်တာမဟုတ်ဘူးတကယ်ပဲတင်လုံးဝမရှိတဲ့အခါမှာဒီဖျားကိုယုံကြည်သေးတယ်ဆိုတော့အစင်တီရမှပိတ်တဲ့ကတက်သွားတယ်ကျွန်တော်အသက်39နှစ်မှာအကုန်လုံးတုံနာအကုန်လုံးစီးလို့ဖြစ်သွားတယ်ကျွန်တော်ဘဝဟာအကုန်လုံးစီးလို့ဖြစ်သွားတော့လဲကျွန်တော်ဖះကိုယုံကြည်မှုမပြတ်တော့ကြောင်းဒီနေ့ဖះကကျွန်တော်ကိုများစွာကောင်းချီးပေးတယ်เนาะ15နှစ်လုံးလုံးအမှုတော်ဆောင်တာဒါဒီနေ့ဖះကကျွန်တော်ကောင်းချီးပေးတယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောပြမယ်เนาะအီလီရှေเนาะအီလီရှေကသူလူနာကိုကုလိုက်တယ်เนาะအနုတရားကိုကုလိုက်တဲ့အခါမှာစစ်ပိုတရားအနုဖြစ်တာကုလိုက်တဲ့အခါမှာစစ်ပိုကသူ့ကိုအများကြီးပတ်စံလာပေးတယ်သူမယူဘူးသူမယူတဲ့ခါသူ့တပည့်ကကြည့်ပြီးလောဘကြီးပြီးတော့ငှဆရာယူတယ်ဆိုပြီးအဲ့စစ်ပိုပြန်သွားတဲ့ခါမှာသွားတောင်းတဲ့ခါမှာပါရဆိုအနူရသွားတယ်เนาะသူစီကဘိတ်သိမ့်မရပဲเนาะအီလီရှဲစီကဘိတ်သိမ့်မရပဲအနူရသွားတယ်ကျွန်တော်ပြောပြမယ်တင်ပတ်စံကိုကြည့်ပြီးအမှုတော်ဆောင်ရင်တင်ဘိတ်သိမ့်မရပဲအနူရသွားနိုင်တယ်เนาะโอเคเนาะဆိုတော့ဒီနေ့ကျွန်တော်ပြောပြမယ်ယူဒရှက်ကယုတ်ခွစ်တော်နောက်တကောက်ကောက်လိုက်တယ်နောက်ဆုံးသူပါပဲမျောတယ်ပတ်စံပဲမျောတော့ကြောင်းနောက်ဆုံးအဲ့ပတ်စံနဲ့သူတည်ရတယ်နော်โอเคเนาะကျွန်တော်ပြောပြမယ်တင်ပိတ်တိတ်တိုးပွားခြင်းအရင်ပေးโอเคเนาะအခမယူပဲပေးเนาะကျွန်တော်လည်းဒီလိုပဲတင်တို့စီကအခတပြားမှမယူပြီးပေးတာဖြစ်တယ်ရောက်တဲ့နေရာတိုင်းမှာကျွန်တော်အခပေးတာเนาะအခမယူပဲပေးတာเนาะဆိုတော့ဒီနေ့ဒီအမကြီးကเนาะကျွန်တော်ကိုဖျားပို့ပေးတာအနိုင်တယ်ဖြစ်တယ်ကျွန်တော်ယုံကြည်တယ်ကျွန်တော်ဒီအနိုင်ခမသွားဘူးလို့ဆုံးဖြတ်တဲ့အခါမှာဖျားကအကောင်းဆုံးအနိုင်တယ်ကျွန်တော်ပို့ပေးတယ်သူအခမယူတဲ့အတွက်ကြောင့် तू လက်ထက်မှာတကယ်ပိတ်တိတ်ရှိတယ်เนาะတကယ်ပိတ်တိတ်ရှိတယ် तू ကင်လက်တဲ့အခါမှာအရင်ကွာလေပါခေါ်လဲအရင်ရင်မနာဘူးတလားအရင်ရင်လည်းမနာဘူးပြီးတဲ့အခါမှာလည်းနှုတ်ပြီးမှအနာလာဟိုညင်တာတဲ့လက်နဲ့ကျွန်တော်တော့နှိမ့်ပြတဲ့အခါမှာတကယ်တက်တာတယ် तू လည်းစွတောင်းထားတယ် तू လက်မှာလည်းကျွန်တော်ပိတ်တိတ်ပြီးထားတယ်เนาะโอเคเนาะဆိုတော့အရေးအကြောင်းတင်နိုင်ချင်တယ်ဆိုရင်သူ့ကိုဆက်သွယ်လို့ရတယ်ဆိုတော့ဒါကကျွန်တော်သူ့ကိုဆွတောင်းပေးထားတယ်သူကျွန်တော်နောက်လိုက်အောင်မယ်เนาะဆိုတော့ဟိုနောက်လိုက်အောင်မယ်တပတ်လောက်လိုက်ပြီးမှသူရန်ကုန်ပြန်လာမယ်เนาะကဲโอเคเนาะဒီနေ့ချုပ်လိုက်မယ်တင်ပိတ်တိတ်เนาะတိုးပွားချင်တယ်ဆိုရင်ပိတ်တိတ်တကူအစွမ်းထက်ချင်တယ်ဆိုရင်အခမယူနဲ့เนาะโอเคเนาะတရားဟောရင်အခယူပြီးမတော်နဲ့ငါ့ကိုတိန်50ပေးငါ့ကိုတိန်20ပေးငါ့ကိုတိန်100ပေးမတောင်းနဲ့တင်တောင်းလိုက်ရင်တင်တရားဟောချက်တွေအကုန်လုံးကပိတ်သိမ့်မရှိတော့ကျွန်တော်ပြောပြမယ်เนาะတင်တရားဟောချက်အကုန်လုံးပိတ်သိမ့်မရှိတော့ဘူးလူတွေမလွတ်မြောက်တော့ဘူးเนาะလူတွေလွတ်မြောက်ခြင်းနဲ့ဆိုရင်အခမယူပဲအခပေးပြီးသွားเนาะโอเคเนาะဘိုင်ဘိုင်เนาะ Happy New Year เนาะမနက်ဖြန်နေ့တက်ရောက်ပြီမနက်ဖြန်မနက်မှာကျွန်တော် right လွှင့်ပြီးတော့အရောက်တိုင်းကိုကောင်းချီးပေးခြင်းနဲ့เนาะဆိုတော့ကောင်းချီးပေးမယ်ဆိုတော့အစင်းနင်းဆောင်နေပါမနက်ဖြန်မနက်ပေါ့เนาะတရက်နေ့မနက်ဆောဆောမှတင်းတို့ကိုကျွန်တော်ကောင်းချီးပေးမယ် Bye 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 အခုဒီနေ့ကျွန်တော်အုတ်ကာရောက်နေတယ်နေ့တဝက်ပြီးကျွန်တော်တို့ဟိုတောင်ကြီးဖက်သွားမယ်เนาะနမ်ဆန်ဖက်မှာတကယ်လီစုရွာတွေမှာသွားမှာဖြစ်တယ်လို့เนาะဖះကောင်းချီးပေးပါစေเนาะယေရှုအရောက်တိုင်းကိုချစ်တယ်เนาะဖះကောင်းချီးပေးပါစေ Bye bye အရန်လာတော့ဒီမှာလေကွင်းပြင်လေကွင်းပြင်ဟုတ်တယ်နော်အေးအရန်လာတယ်โอเค